ဓမ္မမိတ်ဆွေပြည်သက်ပေါင်းမင်္ဂလာပါရှင် channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကမြောက်ဝေပင်ရှင်ရဲ့အကြောင်းအရာလေးကတော့မဟာဒုက္ခဒါနာခြင်းစဉ်အကြောင်းလေးကိုဖျက်ပြပေးခြင်းပါတယ်ဒီအကြောင်းအရာလေးကိုလောဘိအဆောင်ရဲ့တရားအစီအစဉ်အိစာတရားမဟိတိလည်းနဲ့ဝိစာဆက်စာအုပ်ထဲကနေပြီးတော့မိတ်ဆွေများအတွက်ကောင်းတော့တင်ဆက်ပေးရခြင်းဖြစ်ပါတယ်စာရေးသူကဒီတစ်ခေါက်မှာကျွန်တော်မိတ်ဆွေအပူပင်တော့ကခင်ဝေးစီဖို့မဟာဒုက္ခဌာနခြင်းစဉ်တစ်ခုကိုရေးသားဖော်ပြပေးလိုက်ပါတယ်လို့အစာကြည့်ထားပါတယ်ရှင်။အစနှုတ်ကိုယ်တိုင်လည်းအခက်အခဲမျိုးစုံကိုလက်တွေ့ကြော်လာနိုင်အောင်တွန်းပို့ပြီးခဲ့တဲ့ကောင်းမွန်တဲ့ခြင်းစဉ်တစ်ခုပဲဖြစ်ပါတယ်။လူရဲလို့ဖြစ်လာရင်စီးပွားရေးအခက်အခဲငွေကြေးအခက်အခဲတွေချိန်တည်ကြုံတွေ့ရမှာဖြစ်ပါတယ်။ကြုံတွေ့လာသမျှအခက်အခဲတွေကိုရင်ဆိုင်ကြဖြတ်မှသာအောင်မြင်တဲ့ဘဝတစ်ခုကိုရရှိစေမှာဤကံမလွဲဖြစ်ပါတယ်။ငွေကြေးတက်နိုင်သူတို့အဖို့ကတော့မိမိတို့အားကိုရာဘေးရင်ရေရာအစီရင်တို့ကိုအားပြုပြီးတော့ကံအထောက်ပံ့ယူပြီးတော့ကြော်ဖြတ်ချရင်ဆိုင်ကြပါတယ်။သို့တော်လည်းမရှိတဲ့လူတွေအဖို့ကတော့လောကအလေမျက်နှာငယ်ရပါတယ်။ဘသူကိုအားကိုရမှမသိရောင်ချချနဲ့တိမ်ငယ်စွာနေရပါတယ်။အထူးဖြင့်အခုခေတ်ကာလမျိုးပေါ့စိတ်ရတော့မကြလိုက်ပါနဲ့အခုပေါ်ပြပေးတော့မယ်မဟာဒုက္ခဒါနာခြင်းစဉ်ကိုကြည့်ကြည့်ပါအမှန်တကယ်ပြည်လည်လာမှာတော့ဤကံမလွဲဖြစ်ပါတယ်အယောင်းဝယ်လူမှုရေးစီးပွားရေးကျန်းမာရေးစသဖြင့်လုပ်ငန်းတွေလုပ်တဲ့အခါမှာအရာရာအဆင်ပြေဖို့စိတ်တက်ကြနေသူတို့အတွက်ဤခြင်းစဉ်ကိုကြည့်ကြည့်ပါအခက်ခဲပြည်လည်စီမယ်လို့အာမခံကြောင်းစာရေးသူကအထက်မှာပြောကြရင်လည်းကျင့်စဉ်ကိုဖော်ပြပေးလိုက်ရပါတယ်။ဤနည်းလေးကကျင့်စဉ်ဖြစ်တဲ့အတွက်အချိန်မှန်ကန်ခြင်းရှိဖို့အထူးလိုအပ်ပါတယ်။ယနေ့ည9နာရီစတင်ပြုလုပ်ပါကနှောင်းလေးများမှလည်းည9နာရီမှသာစတင်ပြုလုပ်ပါ။ပေနေသားမဆိုမိမိတို့ရဲ့မွေးနေ့မှစပြီးတော့ပြုလုပ်ရမှာဖြစ်ပါတယ်။အသေးတန်ရက်အတွင်းသူတို့မှာအသက်ကိုတက်ဖြတ်ခြင်းအရက်ပြာတောက်သုံးခြင်းသူတို့မသားမယားကိုပြင်မာခြင်းစသည့်အမှုတို့ကိုမဖြစ်မနေရှောင်ရပါမယ်။တကယ်လို့ပါအဟုတ်ဖြစ်ပါတယ်။ကျင့်စဉ်ကတော့ယူရှင်ပါတယ်။အရဟံတိဋ္ဌိဘဂဝါဟူသောဂုဏ်တော်ကိုအရဟံပရိတလုံးချာတိဋ္ဌိပရိတလုံးချာဘဂဝါပရိတလုံးချာတနည်းလေရင်ပရိ78ပတ်လုံးဖြင့်ရပောင်းကတော့28ရက်အဋိဋ္ဌံဝင်ရမှာဖြစ်ပါတယ်။အတိတ်တံပရိစပြုလုပ်ဒီနေ့မှစပြီးတော့ပရိစိတ်ပြီးတဲ့အချိန်တိုင်းမေတ္တာတော်ပုပ္ပန္နာတော်ပထဝီဇေယမန္တတုကိုရုပ်ဖတ်ပူဇော်ရမှာဖြစ်ပါတယ်။ဒါကတော့မဟာဒုက္ခဒါနာအကျင့်စဉ်လေးပဲဖြစ်ပါတယ်။ယူရှင်တလောင်းအကျိုးများစေမယ်အကျင့်စဉ်ကောင်းလေးဖြစ်တဲ့အတွက်ပိဋကတ်များအတွက် channel လေးကနေပြီးတော့တင်ဆက်ပေးရခြင်းဖြစ်ပါတယ်။အဆုံးလိနာဆင်ပေးခဲ့ကြတဲ့ပိဋကတ်များအားလုံးကတော့ရင်ဆိုင်ကြုံတွေ့နေရတဲ့ငွေကြီးအခက်ခဲများအားလုံးကျော်လွှားနိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။